Photoshop အခြေခံအသုံးပြုနည်းအပိုင်း၄မှာကျွန်တော်ပြန်လည်ကြိုဆိုပါတယ်အပိုင်း1နဲ့3ကိုလည်းကျွန်တော်ရှေ့ဗီဒီယိုမှာတင်ထားပေးတာရှိပါတယ်ကျွန်တော်မိတ်ဆွေများမကြည့်ရသေးရင်တော့ရှေ့ဗီဒီယိုမှာတွားပြီးတော့လေ့လာနိုင်ပါတယ်ဟုတ်ကဲ့ပါဒါဆိုတော့ကျွန်တော် Photoshop အပိုင်း၄မှာကျတော့ကျွန်တော်ဘာအကြောင်းတွေပြောပြပေးမလဲဆိုရင်ကျွန်တော် Photoshop တွေကိုကျွန်တော်တွားကြည့်လိုက်မယ်နော် Photoshop ကတွားလိုက်ရဟုတ်ပြီနော်ဒီပေါ်က Mood 2ကနေကျွန်တော်တို့၄ခုမြောက်ရေးလိုက်ရင်ကျွန်တော် quiz selection 2ရှိမယ် quiz selection 2ပေါ့နော် right click နဲ့လိုက်ရင်ဒီမှာ quiz selection 2ရှိမယ် magic word 2ရှိမယ်အပိုင်းလေးအနေနဲ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုတော့ quiz selection 2ကိုကျွန်တော်ရွေးထားလိုက်မယ်အပေါ်မှာဘာတွေ့ရမလဲဆိုရင်ကျွန်တော်တို့ဒီမှာ new selection ရှိမယ် add to selection ရှိမယ် central font selection ပေါ့နော်ကျွန်တော်တို့ site တွေပါတယ်ကျွန်တော်တို့ site အကြီးလေးကိုကျွန်တော်တို့ဒီမှာနော်site ကြီးလေးကိုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်မိတ်ဆွေတို့ selection ပြုလုပ်လို့ရမှာဖြစ်ပါတယ်ဒီမှာနော် site ကြီးလေးပုံရဲ့အနေထားပေါ်မူတည်ပြီးတော့ site တို့ချောအကြီးလေးကိုကျွန်တော်အသုံးပြုလို့ရမှာပါနော်ဟုတ်ပြီဒီပုံလေးကိုကျွန်တော် selection လုပ်ကြည့်မယ်ဟုတ်ကဲ့နော် selection လုပ်ကြည့်မယ်ဆိုတော့ကျွန်တော် plus မှာထားတာပါနော် s to selection ပါကျွန်တော်ထားရမယ်ပြီးတဲ့ခါကျကျွန်တော်ဒီပုံလေးကိုကျွန်တော်ဒီမှာ white လိုက်မယ်ဒီမှာနော်သွားလိုက်မယ်ဒီကနေလည်းပြန်ဝိုက်လိုက်မယ်ပြီးတဲ့ခါကျရင် order key ကိုနှိပ်ပြီးတော့ကျွန်တော်ဒီ mouse ကဘေးလုံးလေးကိုတိုးရှော့လုပ်ကြည့်လိုက်ရင်အချင်းကျယ်တိုးရှော့လုပ်လို့ရတယ်ဒီမှာနော်ဒီမှာကျွန်တော်တို့ဒီပန်းပုံလေးရ selection ရဒီမှာပြတ်နေရပါတော့အဲ့ဒါလေးကိုကျွန်တော်ဒီ minus ကိုနှိပ်မယ် minus ကိုနှိပ်ပြီးတော့ကျွန်တော်ဇုံလေးနဲ့ချိန်လိုက်မယ်ပြီးရင်ဒီမှာ site ကိုကျွန်တော်နည်းနည်းတေးလိုက်မယ်နော်တေးပါတွေးရမှာပြတယ်ဒါလေးကိုကျွန်တော်နည်းနည်းချက်လိုက်ဒါဆိုရင်ပို့သွားပြီပေါ့နော် plus ကိုနှိပ်လိုက် plus ကိုနှိပ်ပြီးမှဟုတ်ပြီနော်ဒါဆိုတော့ quality လိုက်ပြီးတော့ကျွန်တော်တို့minus စီမယ်ဒီမှာနော်ကိုပုံအနေထားပုံမူတည်ပြီးတော့ကျွန်တော်တို့ဒီမှာပြုလုပ်လို့ရမှာပါနော် selection ဟုတ်ပြီနော်ဒါဆိုတော့ဒီမှာဒီ selection ရကျွန်တော်ပုံမှာကျွန်တော်ပုံရဲ့အတွင်းမှာကျွန်တော်ပုံတွေမှာကျွန်တော်ပတ်ပြီးပေါ့နော်ဒါဆိုရင်ကျွန်တော် order key ကိုနှိပ်ပြီးတော့ကျွန်တော်ပြန်ချုံလိုက်မယ်ဟုတ်ပြီဒီလိုအနေထားနဲ့ဆိုရင်ကျွန်တော်တို့ဒီမှာ selection ရဒီပုံရဲ့အပြင်ဘက်ကိုရောက်နေတဲ့အနေထားပေါ့နော်ပုံရဲ့ selection ရဲ့အပြင်ဘက်ကိုရောက်နေတဲ့အတွက်ကိုကျွန်တော်ရွှေ့တဲ့ခါကျရင်တော့ရွှေ့လို့မရဘူးပေါ့နော်ရွှေ့လို့မရတဲ့ဖြစ်တဲ့အတွက်ကိုကျွန်တော်တို့ဘာနဲ့ရမလဲဆိုတော့ selection ကိုတွားမယ် selection တွားပြီးတော့ shift control i ကိုနှိပ်လိုက်ရတယ် selection တွားမယ် selection တွားပြီးမှ inverse ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာနော် inverse ကိုနှိပ်လိုက်တဲ့ခါကျရင်ကျွန်တော်ဒီ selection ရအတွင်းထဲကိုကျွန်တော်ရောက်လာတော့ကျွန်တော်တွေးရှိရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါဆိုတော့ကျွန်တော် move to နဲ့ကျွန်တော်စာရွက်တွေပေါ်ကိုတွားပြီးတော့ကိုလိုချင်တဲ့နေရာကိုတွားပြီးမှဆွဲပြီးမှရွှေ့လို့ရပြီပေါ့နော်အဲ့ကကြတော့ဒီမှာ move to ကိုပုံရွှေ့မယ်ဆိုရင်ကျွန်တော် move to ကိုနှိပ်လိုက်မယ် move to ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာဆွဲလိုက်မယ်ပုံထောက်ပြီးတော့ click လေးနဲ့ဆွဲလိုက်မယ်ပြီးရင်ဒီမှာစာရွက်ထဲမှာထည့်လိုက်မယ်ဒါဆိုတော့ကျွန်တော်ပုံတစ်ပုံဒီမှာရောက်ရှိလာပြီပေါ့နော်ဒါကြတော့ quiz selection ကိုအသုံးပြုပြီးတော့ကျွန်တော်ပုံတွေကိုရွှေ့ရင်းတဲ့အခါမှာအသုံးပြုရတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်တစ်ခုတော့ကျွန်တော်ပြန်တွားကြည့်အောင်ဒီ selection ဖြောက်ကျင်တယ်ဆိုရင်ကျွန်တော်တို့ selection နှိပ်မယ်ဒီ select ကိုနှိပ်မယ် control D နှိပ်လိုက်ရတယ်နော်ကျွန်တော်က select ကိုပဲကျွန်တော်နှိပ်လိုက်မယ်ဒါဆိုတော့ selection ပျောက်သွားပြီပေါ့နော်ဟုတ်ပြီနောက်တစ်ခုနောက် magic word 2ကိုအကြောင်းကိုကျွန်တော် magic word 2ကိုကျွန်တော်တွားကြည့်ပါမယ် magic word 2ကိုတွားမယ်ဆိုတော့ကျွန်တော်ဒီမှာဒီ 2မှာ bracket ထောက်လိုက်မယ်ပြီးရင် magic word 2ကိုရွေးလိုက်မယ်magic word 2ကကြတော့ကျွန်တော်အယောင်တန်မို့ပြောင်းလဲမရှိဘူးကျွန်တော်ဆေးရောင်တရောင်နဲ့ဖြစ်နေတဲ့အစိတ်ပိုင်းတွေကိုကျွန်တော်ရွေးချယ်တဲ့အခါမှာကျွန်တော်တို့ဒီ magic word 2ကိုအသုံးပြုရတာပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီပန်းပွင့်ရကျွန်တော်ဒီဝတ်ဆန်အလဲရဝတ်ဆန်အဝိုင်းကိုကျွန်တော်ယူချင်တာပေါ့နော်ရွှေ့ချင်တယ်ဆိုရင်ကျွန်တော်ဒီမှာ magic word 2ကိုကျွန်တော်ရွေးထားတယ် magic word ရွေးထားတဲ့အခါမှာကျွန်တော်တို့ဒီမှာအပေါ်ရဲ့ဘာသာမှာဘာရှိလဲဆိုရင်ဒီမှာ new selection ရှိမယ် add to selection ရှိမယ် central font selection ရှိမယ်
intersect with selection ပေါ့နော်ဒါတွေဟိုကျွန်တော်တို့အသုံးပြုပြီးတော့ဒီ with ဆန်ကိုကျွန်တော်ယူပါပေါ့နော် new selection ကိုကျွန်တော်ယူထားလိုက်မယ်ယူကြည့်လိုက်မယ်နော်ပေးလိုက်မယ်ပေးလိုက်တဲ့ခါကျရင်ကျွန်တော်ဒီမှာဒီအယောင်တန်မိုးဆိုတော့ကျွန်တော်ဒီအယောင်တွေမှာဒီအညူရောင်တွေမှာပဲကျွန်တော်တို့ selection ဝင်တော့ပါเนาะဒီအကွက်တွေမှာအယောင်မတူတဲ့အတွက်ကိုကျွန်တော်တို့ကအကွက်ကြားတွေဖြစ်နေလိုက်မယ်ပြီးရင် control key ကိုနှိပ်ပြီးတော့ကျွန်တော်တို့ zone ပြန်ချဲ့ပေးလိုက်မယ် zone ချဲ့လိုက်မယ်เนาะချဲ့ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီမှာ add to selection ကိုကျွန်တော်ရွေးလိုက်မယ် add to selection ရွေးပြီးမှကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်တို့ mouse လေးနဲ့ကျွန်တော်နှိပ်လိုက်မယ်ဒါဆိုတော့ဒီမှာเนาะဒါပြောင်းသွားပြီဒါဆိုတော့ကျွန်တော်တို့အပြည့် selection ယူပြီးတော့ပါเนาะဟုတ်ကျွန်တော်ပြန်ချုပ်လိုက်မယ်ဟုတ်ပြီเนาะဒါဆိုတော့ဒီ selection ရသွားတဲ့အတွက်ကိုဒီမှာ mood ကိုနှိပ်မယ်ပြီးရင်ဒီအစိတ်ပိုင်းကိုကျွန်တော်တို့ဆွဲရွှေ့လိုက်မယ်ဒါဆိုတော့ကျွန်တော်ဒီအစိတ်ပိုင်းတွေကိုကျွန်တော်ဒီအယောင်တန်မိုးတစ်ခုတည်းကိုကျွန်တော်ဆွဲပြီးတော့ရွှေ့လို့ရမှာဖြစ်ပါတယ်နောက်တစ်ခုတွားကြည့်အောင်နောက်တစ်ခုယူကြည့်အောင်ဒီပွင့်ချက်ကလေးတစ်ချက်ကိုယူကြည့်မယ်ဒါလေးကို selection ကျွန်တော်အယောင်တန်မိုးရှိတဲ့နေရာတွေပဲကျွန်တော်တို့အယောင်တန်မိုးတူတဲ့နေရာတွေပဲကျွန်တော်တို့သတ်မှတ်ပေးတာပါနော်ကြည့်ဘူးရဲ့ selection ပုံစံဖြစ်ပါတယ်ကိုလိုချင်တဲ့စိတ်ပိုင်းတွေကိုအယောင်တန်မိုးအတူတဲ့အစိတ်ပိုင်းယူတဲ့နေရာမှာကျွန်တော်တို့ဒီ multi-word 2နဲ့အလွယ်တကူတုံးပြလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒါဆိုရင်တော့ပြန်ချုပ်လိုက်မယ်ကဲဒါဆိုမူလအနေထားအတိုင်းပဲကျွန်တော်ပြန်တွားကြည့်လိုက်မယ် selection ဖျောက်မယ်ဆိုတော့ကျွန်တော်တို့ဒီမှာဘာကိုတွားမလဲဆိုရင်ကျွန်တော် selection တွားမယ်ဒီ select ကိုနှိပ်လိုက်မယ်ဒါဆိုတော့ selection ဖျောက်သွားပြီပါနော် control alt z ကိုနှိပ်ပြီးတော့ကျွန်တော်မူလအတိုင်းပဲကျွန်တော်ပြန်ထားမယ်ဒီပါနော်ဒါဆိုရင်ကျွန်တော်တို့မူလအတိုင်းပဲပြန်ရောက်သွားပြီပါနော်ပြီးတဲ့ခါကျရင်ကျွန်တော်မှာ selection ဖြုတ်မယ်ဆိုတော့ selection နဲ့တွားမယ်ဒီ select ကိုနှိပ်လိုက်မယ်ဒါ selection ပျောက်သွားပြီပါနော်ဟုတ်ပြီဒါဆိုတော့ကျွန်တော် multi-word 2ကိုနောက်တစ်ခုဒီအားလုံးကိုကျွန်တော်ယူခြင်းနဲ့ဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာနော်ဒါ mood အောက်က rectangular marquee 2ပါနော်ဟုတ်ကဲ့ဒါဆိုတော့ rectangular marquee 2ကိုကျွန်တော်ရွေးလိုက်မယ်ရွေးလိုက်ပြီးတော့ကျွန်တော် selection အားလုံး white လိုက်မယ်ဒီပုံအားလုံး white လိုက်မယ်နော်ဟုတ်ပြီ white ပြီးတော့ကျွန်တော်တို့ဒီမှာ multi-word 2ကိုကျွန်တော်ပြန်ရွေးလိုက်မယ် multi-word 2ကိုရွေးပြီးတော့ Alt key ကိုဖိထားမယ် Alt key ကိုဖိထားမယ်နော် Alt key ကိုဖိလိုက်ရင်ဒီမှာမဖိခင်ကကြတော့ကျွန်တော် plus လေးနဲ့နော်ဒါဘာတူးဝင်နေမလဲဆိုရင် add to selection 2ဖြစ်နေမယ် Alt key ဖိလိုက်တဲ့ခါကျရင်ကျွန်တော်ဘာ key ဖြစ်သွားမလဲဆိုရင် subtract for selection 2ပေါ့နော်ဒီ key ကိုပြောင်းသွားတွေ့ရှိရမှာဖြစ်တယ် Alt key ကိုနှိပ်ကြည့်လိုက်မယ်နော် minus ပေါ်လာတော့ကျွန်တော်တွေ့ရှိရမှာဖြစ်ပါတယ်ပြီးတော့ mouse ကိုနှိပ်လိုက်မယ်ဒါဆိုတော့ပုံရဲ့အတွင်းပိုင်းကိုကျွန်တော်တို့ဒီမှာ selection ဝင်တော့ကျွန်တော်တွေ့ရမှာပေါ့နော်ပုံရဲ့အတွင်းပိုင်းကို selection ဝင်တော့တွေ့ရမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ပုံတွေကိုတွားပြီးတော့ဒါမိတ်ဆွေတွေကပုံတွေကိုတွားပြီး mouse 2ကိုနှိပ်ပြီးတော့ဒီမှာလိုတဲ့နေရာကိုဆွဲပြီးတော့ရွှေ့ပြီးအသုံးပြုလို့ရမှာပေါ့နော်ဒါကြတော့ multi-word 2အသုံးပြုပုံလေးပါဟုတ်ကဲ့ပါဒါဆိုတော့ကျွန်တော် selection ပြန်ဖျောက်လိုက်မယ် selection ဒီ select ကိုပြန်ထားမယ်ဟုတ်ကဲ့ပါဒါဆိုတော့ multi-word 2နဲ့ကျွန်တော် quick selection 2အတုပ်ပြုပုံလေးကိုကျွန်တော်ဒီအပိုင်းလေးမှာကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်မိတ်ဆွေတို့ကပြန်ပြီးတော့ဒီဗီဒီယိုလေးကြည့်ပြီးတော့ဒီ quick selection 2နဲ့ multi-word 2အတုံးပြုပုံလေးကိုလေ့လာကြည့်လို့ရမှာဖြစ်ပါတယ်ဒီအပိုင်းလေးမှာကြတော့ဒီလောက်နဲ့ကျွန်တော်အဆုံးသတ်ပါမယ်နောက်အပိုင်း9မှာကြတော့ကျွန်တော်ဒီ crop 2တွေအကြောင်းကိုကျွန်တော်ဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အပိုင်း9ကိုကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြပါမယ်โอเคဒါဆိုတော့ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်